မင်္ဂလာပါပရိသတ်တွေမန်ချက်စတာယူနိုက်တက်ပရိသတ်တွေအတွက်တော့2026ခုနှစ်ရဲ့အစဟာအိမ်မက်ဆိုးတစ်ခုလိုထင်နေပါတယ် FA ဗလာတတိယအဆင့်မှာနေ Brighton ကိုရှုံးပြီးထွက်ခဲ့ရတာဟာ1980နောက်ပိုင်းအဆိုးဆုံးမဒဏ်တစ်ခုဖြစ်သွားခဲ့ပါပြီ။ဘယ်သူတွေကြောင့်အခုလိုရှုံးနေခဲ့ရတာလဲဆိုတာဒီဗီဒီယိုမှာအသေးစိတ်ကြည့်လိုက်ရအောင်ပါ။ပထမဆုံးတရားခံကတော့ Ineos နဲ့အသင်းဘုတ်အဖွဲ့ပဲဖြစ်ပါတယ်။ပွဲကြီးပွဲကောင်းမတိုင်ခင်လေးမှာနီးပြရူဘင်အမော်ရန်ကိုယာဒူးကထုတ်ပယ်လိုက်တာဟာအချိန်ကိုက်မှုမှားယွင်းခဲ့ပါတယ်။နီးပြတဲ့မရှိပဲယာယီနီးပြနဲ့ပွဲထွက်ခဲ့ရတာကအသင်းရဲ့စူးစီးမှုကိုလုံးဝပြက်ပြားစေခဲ့တာပါ။ဒုတိယတစ်ယောက်ကတော့တိုက်စစ်မှုဘန်ဂျမင်ဆက်စကိုဘေးဖြစ်ပါတယ်။ဒီပွဲမှာသူနောက်ကျခြေပကိုးတကိုးသွင်းခဲ့ပေမဲ့အပိုင်ကိုးသွင်းခွင့်ထုံးချိန်ထက်မနည်းလွဲချော်ခဲ့ပါတယ်။အထူးသဖြင့်ဂိုးသမားနဲ့ကဦးချင်းရင်ဆိုင်ရချိန်မှာဂိုးမရခဲ့လာက United အတွက်အရှုံးကိုဦးတည်စေခဲ့ပါတယ်။တတိယအချက်ကတော့ကွင်းလယ်မစ်တခါမှာနှီးကွေးလက်တုံ့ပြန်မှုတွေကြောင့် Brighton ရဲ့လင်မြန်နဲ့တံပြန်တိုက်စစ်တွေကိုမတားဆီးနိုင်ခဲ့ပါဘူး။ Brighton ရဲ့ဂိုးတွေဟာ United ခံစစ်ကလူကတ်မရတာနဲ့နေတာယူမှားယွင်းမှုတွေကနေရသွားတာဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့လူငယ်ကစားသမားလေးရှေးလက်စီပါ။အသင်းကခြေပကိုးရဟိုအရှိန်တက်နေချိန်မှာအတွေ့အကြုံနည်းမှုကြောင့်စိတ်မထင်းနိုင်ပဲအနီးကပ်ပြခံခဲ့ရပါတယ်။သူကွင်းတဲကထပ်သွားရတာကြောင့် United ရဲ့တိုက်စစ်အရှိန်တေးသွားခဲ့ရတာပါ။ဒါကြောင့် United ဟာ2026ခုနှစ်ရဲ့ FA ဗလာပြိုင်ပွဲကနေအစောကြီးနှုတ်ဆက်လိုက်ရတာဖြစ်ပါတယ်။ပရိသတ်တို့ရောဘသူ့ကိုအဓိကအဖြစ်တင်ခြင်းပါသလဲ။ comment မှာရေးသွားပေးပါဦး။ကျွန်တော်တို့ channel ကိုလည်း subscribe လုပ်ထားဖို့မမေ့နဲ့အောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။